Suprina Lujak Yamiare. Off white Tony Labangway. Babe do kid those lotion as E.G. the streetwear brand in Lujano Tija. I met the brandy along as Stüssy Yet Ramu Mo, Stüssy Yet, now he out got taller and Lupio in Domemtima. Dinio Jero Baba, Patama, those streetwear brand jump to Jabam. Stüssy, Stüssy, you talk why she says, all by Masati Tamere, a good old Nil Dese Jovi, da, Ebos, Wano Joy and Lopana de Vida, just streetwear brandy along the Bussore. Mess Stüssy, yes, Suprina, and me, but you do, off white Lujang. Come on, you are Joe, AI, would you know a Sydney Sea Guideline, Stüssy, Supreme of Five Bedo, be a Saint Linia Lamabe Shiba. Baja Lotene. Stüssy, a person in Georgia, Nabu Malabe, Fever Spring Look, or a Lambe Sassan, Dumi Sassan, Bra, identity, a mien and tainting as Obi Name Jiba. Stüssy, Lambe and Nugati, Lambina, and as Edi Yang, Bedo, Mamma Dabeu, a good solution as Supreme of Five do out a tail dollar, Diana, Naya, Piri de Chima. Stüssy, the Tea Dollam, the Chosen Mujima Beshi. I may allude Biolo Stüssy, the Azi, yet that. ได้ดูเลยดูลมีอ่ะสตูซี่เอ็ดเกสเวชเช่คอลเลจที่เวชเช่โปรเตสที่อาซีจีบาร์สตูซี่เชอร์รี่สุดๆแล้วต้องเอาจอยไอ้โบเจเกอร์สุดๆแล้วชาวยาจอยลูกก็ใส่ดีอ่ะบิดวันนี้ฟรีสุดๆเช่นนี้ดูแลคนในยาลูกก็ใส่เรื่องสตูซี่อาซียังไม่จีบเองไหมซียังโบวิโบโลโลเวจินเอเวลุยาลีเดปรันโอเล่โมฮูเดี๋ยวเด็กเกสเวชเช่จะเอาไปก่อนนะสตูซี่สุดๆลูกนั่นไหมบ้าตุยเอ็ดโบบิอาร์เดียวลูโบเดียวเอ็นยี่เดทบีเลสซองปีอากาเน่มาเทมเ
Kabajo brand ဖြစ် ဖြစ်လာတယ်။ Kabajo celebrity day က ဒီ အင်ဂျီ ကို ဝှေ့ဆင်ကြတယ်။ Kabajo brand ကြီးတွေကလည်း ဒီ brand နဲ့ collaboration လုပ်ဖို့ကမ်းလှမ်းကြတယ်။ ဝါသနာအရ line စီးတဲ့ ပုံပြားတွေ skateboard တွေထုတ်တဲ့သူတွေက Kabajo fashion brand တစ်ခု ဖြစ်လာနိုင်တယ်ဆိုတော့ Stüssy က ပထမဆုံး ပြသခဲ့တယ်ဆိုလည်း မမပါဘူး။ Stüssy ကြောင့်ပဲ တခြား streetwear brand တွေ အများကြီးပေါ်လာခဲ့တာ။ နောက်တစ်စိတ်ဝင်စားဖို့ကောင်းတာ Stüssy ရဲ့ logo variations တွေပါ။ Stüssy မှာသူ့ရဲ့ လက်မှတ် logo ပြီး နောက်တဲ့ logo variation တွေရှိသေးတယ်။ ပထမတစ်ခုက S နှလုံး ရှိနေတဲ့နောက်ချိန်ထားတဲ့ logo ဒီ logo က Kabajo ရှင်းနေတဲ့ logo style ကိုပိုးထားတဲ့ဆိုပြီးဝေဖန်ခံခဲ့ရပူတယ်။နောက်တစ်ခုကတော့ဒီတစ်ဖက်ကျိုးနေတဲ့ crown မှာ ဒီ logo ရဲ့အဓိပ္ပာယ်အတိအကျကို Stüssy ကဘယ်တော့မှထုတ်မပြောခဲ့ဘူး။ဒါပေမဲ့ကိုယ်တိုင်ခံမှန်းထားတဲ့ theory တွေတော့အများကြီးရှိတယ်။အဲ့ထဲက popular အဖြစ်ဆုံး theory ကတော့ဒီ crown logo ကဒီ Stüssy ကိုယ်တိုင်ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုကိုကိုးစားပြုတယ်။ဒီအဖွဲ့အစည်းထဲမှာရှိနေတဲ့သူတွေကနာမည်အရန်ကြီးတဲ့တကယ်ဆရာကြီးတွေအများကြီးပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲအဲ့လိုလူတွေတွေမကောက်တကယ် vision ကောင်းတဲ့ creative ဖြစ်တဲ့လူငယ်တွေအများကြီးတဲ့ဒီထဲမှာပွားရတယ်ဆိုတော့ပြရည်စင်တို့ ဒီ crown ရဲ့ဘက်တောက်ဖုံးကလက်တံကိုအောက်ကိုချိုးချထားတဲ့လို့သိထားရပါတယ်။အဲ့ဒီဝင်ငွေကြီးဒါမှမဟုတ်နာမည်ကြော်ကြားမှုကသာအောင်မြင်မှုလို့သတ်မှတ်မယ်ဆိုရင်တော့ Stüssy ရဲ့ number 4 ရဲ့ Supreme No. Off-White ကို Stüssy ကဘလုံးမရှင်းနိုင်မှာမဟုတ်ဘူး။ဒါပေမဲ့ကိုယ့်ရည်တည်တဲ့ကိုယ်သွားနေတဲ့ပုံစံအပေါ်မှာပဲခံယူချက်ပြပြဝဝနဲ့ခက်ခဲမှမှာယက်တည်နေတဲ့နေရာမှာတော့ Stüssy ကတော့ခိတ်တန်းစင်မှာရှိပါတယ်။ဖရီဝဲဆိုပြီးလမ်ဘီယာလူငယ်တွေဝတ်ဖို့ထုတ်ထားတဲ့ဒီအင်ကြီးတွေကဒီလမ်ဘီယာလူငယ်တွေဝတ်ဆင်နိုင်တဲ့ဝေကြီးပမာဏဈေးပမာဏတိုက်တက်မှာပဲရှိနေရမယ်ဆိုပြီး Stüssy ကတော့သမိုင်းကြောင်းအကြီးနဲ့ဆက်လက်ယက်တည်နေတော့မှာပဲ။ဒီဝေးပေးတာယူကျွားသူတွေမပါဘူးဆိုပြီးပြောကြတော့ကျွန်တော်ဒီတစ်ခေါက်တော့ဒီ Stüssy အင်ဂျီကိုကျွန်တော်YouTube အသူတွေအတွက်တည်တဲ့မဲဖောက်ပေးမှာဖြစ်ပါတယ်။ကျွန်တော်ဘယ်နေ့မဲဖောက်မယ်ဘယ်လိုမဲဖောက်မယ်ဆိုတော့ကျွန်တော်ကြိုးမပြောထားဘူး။ဒါကလည်းကျွန်တော်ရဲ့ YouTube တကယ်အမှန်တကယ်ကြည့်နေကြသူတွေကိုရသိချင်တာကြောင့်ပါ။မသေးကြတာတော့ကျွန်တော်အသိဒီတရက်နှစ်ရက်အတွင်းကျွန်တော် YouTube မှာ live stream လုပ်ရင်းနဲ့ဒီအင်ဂျီကိုမဲဖောက်ပေးမှာဖြစ်ပါတယ်။အဲ့တော့ YouTube channel ကို subscribe လုပ်ထားတဲ့သူတွေ notification on ထားတာမျိုးဒါမှမဟုတ် share ထားတာမျိုးဆိုရင်တော့အဲတည်ရလိမ့်မယ်လို့ငင်းစတချို့ရလိမ့်မယ်လို့ထင်ပါတယ်။ကျွန်တော်သိမ့်ကြခင်ဒီအင်ဂျီကို YouTube မှာမဲဖောက်ပေးမှာဖြစ်ပါတယ်။